No, yata pasetti tongra bo. Chano la nishi le kon sanga tinga. Chano chelo ra bo no. Tilo pitu lo la ya ni ra ni tu ya pitu lo tena lo bo no. Ara chamo pitu ne tata de pia chano siling pa bo na ra bo. Chano ro di suling ma tongo cha ra bo no. Suling ma tilo we suling ma ni ke ra tapa lo ni ke ra piro pan pa ma bo pa ma tapa le tani ke ra pa ma si bo ye pa. Kwe ume su pa kwe tong ma bo tongo cha ke ra cha ya de. ပြီးတော့ဒီတပတ်အတွင်းမှာတော့ဒီလိုင်မြောက်မှာပေါ့နော်လိုင်မြောက်မှာပရမတ္တိရဲ့တွားတော့တာစီရင်နဲ့တွားလိုက်တယ်ဗျပြည်သူလည်းမလို့ဒီပရမတ္တိရဲ့ဒုချတရားရဲ့ခါကျတော့ပြည်သူတို့ဖမ်းနေတာပေါ့နော်ကျွန်တော်လည်းကျွန်တော်လည်းဖမ်းတော့ပါကျွန်တော်အရှိဆုံးအတိုင်းနဲ့ဆိုတော့အရှိဆုံးတည့်ရတယ်အဲ့တော့ပြည်သူတို့ရိုက်မလို့ပါလို့တော့ပြည်သူကပြေးခါနေလက်ရန်လို့ပါလို့ပေါ့သူတို့ပြေးခါသူကတနာတန်
นาะปองปีแล้วปองที่ว่าจีว่าแล้วเนาะကျွန်တော်တို့ရှင်းပါလားကျွန်တော်တို့မြင်တွေ့ရပါတယ်နော်ရဲယူနီဖောင်းနဲ့ပဲသူတို့မဲ့ရဲအစီတွေမဟုတ်ဘူးနော်ရဲတူတွေအားပဲသူတို့တွေအားပို့လောက်ရတယ်ပြီးသူတို့ကျွန်တော်တို့ရဲအစီတွေအတင်းတော့မလုပ်ပါဘူးကျွန်တော်အမြင်ကြီးကိုတွေ့ရပါဘောနော်ပို့ခန်းစားတော့ကျွန်တော်တို့ရဲယူနီဖောင်းဝတ်ပြီးတော့ကျွန်တော်ရဲကိုတိတ်ခါချစီတော့ဘောနော်ရဲတကယ်ရဲအစီမဲ့နဲ့ပြီးသူတို့ရဲလိုပဲမြင်ရတော့မှရဲယူနီဖောင်းဝတ်တော့ဆိုတော့နော်ရဲတွေအားပဲတိတ်ခါချသွားတော့ဘောခေါင်းတို့ဘာလို့တစ်ချက်ထိမှန်လဲဟာတယ်အဲ့ဒါမှအဲ့ဒါစစ်တပ်တွေစလိုက်ဝင်နေပြည်တယ်နေဟုတ်ရှယ်စီတွေကတော့ပြည့်တယ်ဆိုပေမဲ့လည်းအများကြီးတုံးပြည့်တာလာပါကြီးနဲ့ပဲတုံးတာလည်းများပါလေတွဲပို့တွေကတော့လာပါကြီးပေါ့ကျွန်တော်တို့ကတုံးတဲ့တိုင်းပဲကန်ပါလေဟောင်းနေတော့ဘောနော်ပြည်သူကျွန်တော်လည်းပြည်သူထဲကရဲတယောက်ပါပဲပြည်သူကိုလောတော့ကျွန်တော်လည်းတကယ်ဝမ်းနေခဲ့ပါတယ်နော်ကျွန်တော်လည်းဒီဖြည်းဖြည်းခက်ဆန္ဒပြဖြည်းဖြည်းခက်ခဲ့တယ်မှာကြာပြီးတော့တလားလို့ရှိဘောနော်ကျွန်တော်ပြည်သူလည်းနှစ်ဖြာနဲ့တော့မထိခဲ့ဘူးပါဘောနော်အဲ့လိုပြည်လို့ပြည်လိုက်တွေ့ရတော့เนี่ยก็ตะเกวางเนี่ยบาเลยตัวเตะวะนะ